အဝတ်စီနာချိန်မှရေပိတ်တများအားလုံးမင်္ဂလာပါရှင်။ဒီတစ်ခါမှာတော့ရှမ်းတိုင်းရင်သားတို့ရဲ့ယဉ်ကျေးမှုအကဖြစ်တဲ့ကင်နီကင်နီယာအကအကန်းကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်။ကင်နီကင်နီယာအကဟာဆိုရင်ရှမ်းလူမျိုးတို့အတွက်အစဉ်အလာကြီးမားတဲ့အကဖြစ်ပါတယ်။ရှေးကလေးကရှေးခဲ့တဲ့အကဖြစ်ပြီးတော့လူတစ်ပိုင်းနဲ့တစ်ပိုင်းဖြစ်တဲ့ကင်နီကင်နီယာတို့ဟာဖျားရှင်ကိုပူဇော်ကြတော့ပြီးနေရမျက်မှောက်တောင်စီပြန်တန်းသွားကြပုံကိုအတူယူကားကြတာဖြစ်ပါတယ်။ကင်နီယာတို့ရဲ့ဖလာပပီနူညံပြော့ပြောင်းတဲ့အတွင်းနဲ့ယဉ်ကျေးသိမ့်မွေစွာကကြိုးခုံပြန်တန်းသွားပုံကိုမျက်စိတွေကမထွက်နိုင်ကြတာမို့နောက်ပိုင်းမှာပန်ထရာပညာရှင်တို့ကလူနဲ့အစားထိုးကပြနိုင်အောင်ကကြိုးထွင်ခဲ့တာပဲဖြစ်ပါတယ်။ကင်နီယာအကကရဲ့အခါမှာသတိထားမယ့်အချက်တွေလည်းရှိပါသေးတယ်။အဲ့ဒါတွေကတော့ကင်နီယာကမဲတို့ကကင်နီယာဝတ်စုံကိုအရင်ကတော့ပြီးမှဝတ်ဆင်ရပါတယ်။ဝတ်ဆောင်ဝတ်ဆင်ပြီးတဲ့နောက်မှာတော့အိုစီကိုကြောရပါတယ်။အမျိုးသမီးတွေအနေနဲ့ကင်နီယာဝတ်ဆောင်ကိုကြော်လွားတာမျိုးမပြုလုပ်ရတဲ့အပြင်စံဝင်ချိတာမျိုးလည်းမလုပ်ရဘူးလို့ဆိုပါတယ်။ရှမ်းကင်နီယာမှာကြောပန်းစင်အကားနဲ့ဝတ္ထုပုံမြင်တရုတ်ပေါ်အကားဆိုပြီးနှစ်မျိုးရှိပါတယ်။ကြောပန်းစင်အကားကိုဘာသာရေးနဲ့ပတ်သက်တဲ့ပွဲအခမ်းအနားတွေမှာကပြရတာပဲဖြစ်ပါတယ်။ကင်နီယာတကောင်တွေကညနေဖုန်းထွက်ဆင်ပြီးတောင်ပန်းနဲ့အမီးကိုဖြန့်ပြရင်ကင်နီယာဝတ်ဆောင်ရေးအလှကိုပြသရတာပါ။ကိုဟန်အမူအရာကိုငွေနှောင်းပြောင်းပြောင်းစွာထားပေးရပြီးတော့မအုပ်ရှင်ရန်ခေါင်းကုန်ငယ်ကကားရပါတယ်။ယဟန်တန်ငါတော်နဲ့လူကြီးသူမတို့ရှိရာကို၃ချိန်တိုင်းကတော့ပန်ဆင်ပြီးမှအိုစီဒီမိုင်းတန်နဲ့အတူကားကုန်ဖြောပြေးတင်ဆက်ကြရတာပါ။ဝတ္ထုပုံမြင်တရုတ်ပေါ်အကားကားရမှာတော့ကင်နီယာမန်လန်ကားပြကြရတာဖြစ်ပါတယ်။ကင်နီယာအဖိုကမျက်နှာဖုံးထက်ပြီးကင်နီအမားကတော့မျက်နှာဖုံးမထက်ပဲကပြကြပါတယ်ဝတ္ထုဟန်လိုက်ကိုဟန်အမျိုးမျိုးပြောင်းလဲတက်ပြီးတော့တောင်ပန်းနဲ့အမီးတို့ကိုတစ်ဖြက်ဖြက်ခက်ပြီးကားကြတာပါရှမ်းအိုးစီပေါ်မောင်းတနေကြမှာပြုရှင်မျိုးကြစွာကားရတဲ့ဒီအကကိုမြမတို့ရဲ့ကိုစားပြုရင်ကျင်းမှုအနေနဲ့နိုင်ငံတကာပွဲအခမ်းအနားတွေမှာလည်းထည့်သွင်းကပြလေးရှိပါတယ်ခေဆဆကင်နီကင်နီယာအကကိုကကြောကကွက်တွေတိုးတက်ပြောင်းလဲထိမ့်သိမ့်ကြတာဖြစ်ပြီးတော့ရှမ်းလူမျိုးတို့အတွက်တံပိုးမဖြစ်နိုင်တဲ့အမွေအနှစ်တွေပဲဖြစ်ပါတယ်ဗုဒ္ဓဘာသာသမိုင်းနဲ့လဲဆက်ဆက်နေတာကြောင့်အလေးထားတဲ့နဲ့ရှင်ဟောင်းသမိုင်းဝင်ယဉ်ကျေးမှုတစ်ခုပါပဲခိုင်မာတဲ့သမိုင်းကြောင့်နောက်ကန်နဲ့ဒလိတွေပါဝင်နေတဲ့ယဉ်ကျေးမှုတွေဟာဂွန်ယူပွေရာဖြစ်တော်မူမပြောက်ပြတ်အောင်ထိမ့်သိမ့်ဖို့လိုပါတယ်ရှမ်းလူမျိုးတို့တောင်မကပဲမြမတမျိုးသားလုံးလက်ဆက်ကန်ဆောင်ရတဲ့နဲ့အကပညာကိုတင်ဆက်ပေးခဲ့အောင်လို့ပရိသတ်တို့လည်းကျေနပ်မယ်လို့မျှော်လင့်မိပါတယ်။ကဲအဖို့ဆန္ဒဒိမန်ပရိသတ်ကြီးတို့ရေဒီဗီဒီယိုလေးကိုကြိုက်နေတတ်တယ်ဆိုရင်ကျမတို့ရဲ့ YouTube Channel လေးကို Subscribe လုပ်သွားပေးဖို့မမေ့ပါနဲ့နော်။ဗီဒီယိုအသစ်တင်နိုင်သိရှိနိုင်မှုအတွက်ခလောင်းလေးကိုလည်းနှိပ်သွားပေးဖို့မြတ်တရားခံပါရစေ။